ตัวอ่ะไอ้ตัวคู่ไอ้ตัวคู่อ่ะเลย तू อยากจะอยู่มาตีอ่ะไอ้ตู้ป้อเนาะအဲအရင်ဆုံးတော့မိတ်ဆက်ပေးပါတယ်အကုန်လုံးတော့မိတ်ယူကန်ဒီမှာမိတ်ဆက်ပေးဖြစ်တာဒါပေမဲ့အားလုံးထဲမှာတော့နန်းစာတို့ပထမဆုံးမိတ်ဆက်တယ်ဒါရှိတာတော့တည်ရဆိုဘယ်သူလည်းတော့မပြောဘူးနော်ဒါကလည်း two reason နဲ့ तू ပေါ့နော်အာ तू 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 ခံရတဲ့ तू ဒါပေမဲ့အဲ့ရှိအဲ့လိုဖုန်းတွေပါတော့အဲ့လိုအရင်ခုပြောရလဲမတွေ့ဘူးဒါပေမဲ့ပြောတယ်အဲ့ဒါပေမဲ့တငယ်ချင်းနဲ့ပြောလို့လောက်ရဲ့တအားလိုနေရပါတော့နော်အဲ့ပြီးတော့အဲ့လို तू ရှိတာမရှိတာအဲ့လိုမျိုးအဲ့လိုကြီးတော့နန်းစာလည်းမမေးဖြစ်ဘူးတော်ဘူးပြောတယ်အဲ့လိုတော့မဟုတ်ပါဘူးဒါပေမဲ့ဟိုမဖြစ်ခင်နေရပါဒါပေမဲ့အိမ်တော်မကြခင်နေလမ်းစာအမြဲပြောယူတော့ယူတော့အမြဲယူခါယူတော့လေယူလိုက်တော့အခုလည်းပြောလိုက်ပါယူတော့လေယူတော့လေအတယောက်တည်းမှမရဘူးကိုကျော်ကြီးကိုပြောကိုကျော်ကြီးယူလိုက်တော့တချို့ဟာဆိုတိုင်မယ်တချို့ဟာဆိုတိုင်မယ်တချို့ဟာဆိုလုံးဝမတိုင်မယ်မင်းနဲ့တူသွားတာမျိုးရှိတယ်အဲ့လိုအယောင်နေပြီးတော့အဲ့လိုဝယ်စားစတိုင်ပေါ့နော်။နေအောင်လောကလို့ကွကွဝူတာ။ဟုတ်။ဟိုအဲ့ fashion ဟိုတလောဆိုနည်းမြက်ကလေးလို့အလဖောင်းဝယ်တယ်။နည်းစားအဲ့တုန်းကလည်းအဲ့လိုအဖောင်းလေးနည်းနည်းဝတ်ဖြစ်တယ်။အဲ့တော့ leaving height ဆိုလည်းအဲ့လိုနည်းနည်းဒီလိုအာဗာ off shoulder အဲ့လိုမျိုးဆိုလည်းဟုတ်တယ်။ကြိုက်တဲ့အာ fashion trend တွေတူတယ်။ပြောရမနော်။အေး ဇပင်လေးပါ။တူရပါတော့။ဟာအဲ့ဇပင်တူတာတူစမ်းဒီတစ်ခုတော့မတူပါဘူး။ဒါပေမဲ့အဲ့လိုမျိုးစင်ဒီအယောင်အယောင်တူတစ်ခုရှိရအဲ့နမ်းစားလေသူ့ဟာသူမှားတာနည်းလေကိုဟာကိုမှားတာဒါပေမဲ့ဆိုင်တူတူပဲဆိုင်တူတူပဲဒါပေမဲ့ရောက်လာတော့မှသူလည်းအိမ်ရောင်ကိုလည်းအဲ့ဒီအိမ်ရောင်မှာအိမ်ရောင်နဲ့ရောက်လာတော့မှအဲ့တော့မှတည်ရအဲ့လိုအဲ့လိုအကြိုက်တည်တော့တူတူပဲဟုတ်ဆိုပြီးဟဲ့ဝင်လေးတက်တော့လေအခက်ခဲတွေပါလေရှိတာရှိရောမလဲပြီးခဲ့တခါမှာဘာလဲကိစ္စမရှိဘူးဟိုပေါ့နော်တကယ်လေးအစ်စ်တွေဆိုပြီးအစ်စ်လေးခွေကလေးဆိုတာရှိအဲ့အားကကြတော့ဘလို့မှနန်းသူစာအစ်စ်မပြေဘူးနည်းနည်းမန္တလေးသွားတော့မှပြီးခဲ့ရမန္တလေးသွားတော့နန်းစာဆိုပြီးကနည်းနည်းလေးကြည့်နေမနေ့အရေးဆုံးပြီးဒီနောက်ကကြီးနဲ့ညှက်ချပွဲက6နာရီကိုရီလုံးနေတာ4နာရီအဲ့ဇမင်းတို့ကတ်နေရမှာပြီးအဲ့နဲ့အဲ့ဇမင်းကိုနဲ့အဲဝင်ရဆိုကကြီးနဲ့ညှက်ချအာနည်းမြအဲ့ချိန်မှာလုံးဝရဲနေပြီသူတော့အချိန်မှာနှစ်ခေါက်တော့လောက်တာဆိုလေအဲ့ဇမင်းတို့တက်တော့အဲအဲ့ကိုရီနဲ့တော်တော်ကတ်လိုက်ရအဲ့ဒါတော့အဲ့အမတ်တရားတွေမှာပါသွားပြီအခုဆိုရင်အဲ့ဇမင်းတို့တက်တာအဲ့ဇမင်းကတော့ရန်ခက်တယ်ဒီရိုးရိုးဇမင်းဒီဘယ်လိုမလဲဆန်သားမဟုတ်တဲ့ဇမင်းတွေညကပ်ပြီးအမကပ်ဟွာကြတော့ connect ကြရဆိုအရင်ခက်တယ်နှချင်းကနေနန်းစာနည်းနည်းပူတူတယ်နန်းစာကြားထဲမှာညှက်လိုက်ရကိုကျော်ကြီးကနန်းစာပုံသွင်းပေးလိုက်တာအဲ့လိုအလဲကိုရှည်တာအဲ့ဘေးနာကိုရှိတ်ထိုးလိုက်တာကြားလေးပုံသွင်းတော့အခုရှည်တော့ဒီဘေးတွေကလည်းမြတ်ပူရှိတယ်နန်းစာအလဲကတော့တူတူပဲအဲ့ဆိုပြီးအစ်စ်လေးနဲ့တမို့တူတူရိုက်ဖို့မရှိပါနဲ့ရှည်နည်းနည်းရှည်မှာပေါ့နော်နော်အခုကတော့လောကဘောလုံးလေးကားအဲ့တော့မရှိသေးပါဘူးမသိသေးပါဘူးအဲ့နှစ်ခုကတော့မတူဘူးဘာလို့လဲဆိုတော့ညံ့ညံ့ကဘလောက်စစမဝါဘူးနန်းစာကဘလောက်စစဝါဘလောက်မစဝါအဲ့ဒါတော့တိတ်မတူဒါပေမဲ့နောက်ပိုင်းမှာနန်းစာနည်းနည်း weight short တော့နည်းနည်းလေးမသိရင်းရင်းဖြစ်သွားဟိုတော့ weight တက်လာတော့ဆိုရင်အင်ကြီးတော်တူတူစင်တူဘူးလို့မရအောင်နော်အဲ့ခါနန်းစာအရန်ကြီးနေတော့အဲ့လိုအင်ကြီးကိုဟိုညိပြီးတော့တော်တော်ညိอยู่ပဲအခုတော့ပြန်ပြီးတော့နည်းနည်းတူသွားနည်းနည်းလေးပြင်သွားတော့ပိတ်ကြည့်တော့ပတ်ခါနည်းနည်းလေးပါနည်းနည်းလေးတော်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 တော